ထမဲစရီခေါလော်ဂျီရှိနိုင်တယ်လို့ယူဆသတ်မှတ်ထားတဲ့နေရာကိုဩဂတ်စ်လ၁၈ရက်နေ့မိုးလဲတနားခန့်ကစတင်ပြီးတောင်တူးဆက်နဲ့စတင်တူးဖို့မူရပြုလုပ်နေပြီဖြစ်ပါတယ်။ ရှန်ကုန်မြေပခိုးမြေနဲ့ငမိုးရိပ်ချောင်းယခုပဇွန်နောက်ချောင်း၃ကဆောင်ရာရေပြင်အောက်မှာနှင်းမြုပ်ခဲ့တဲ့ဓမဲစရီခေါလောင်ကြီးရှောက်ဖွေခြင်းကိုဩဂတ်စ်လ၉ရက်နေ့ကစတင်ကရှောက်ဖွေနေတာဖြစ်ပြီးဩဂတ်စ်လ၁၅ရက်နေ့မှာခေါလောင်ကြီးရှိနေနိုင်တယ်လို့ယူဆရတဲ့နေရာကိုသတ်မှတ်နိုင်ခဲ့တာဖြစ်ပါတယ်။ဓမဲစရီခေါလောင်ကြီးကို၁၆၈၉နှစ်မှာပေါ်တူဂီလူမျိုးငစင်ကအမြုပ်
Kalonji is only Ladu Pinashinigat, Jota Tarachi Bari.